တနာယီဒီဝါလောက်အချိန်ယူပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဈေးတနာတော်တို့ကိုနာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နေ့2559ခုနှစ်ဘုရားတက္ကိ1395ခုနှစ်မယုံလန်ဇန်15ရက်2023ခု6လပိုင်း23ရက်နေ့နေ့နေ့အခါကာလမှာစင်ကာပူနိုင်ငံအရိနာကန်ထရီကလပ်မှာဆင်းကျင်ပါရဲ့အချိန်40မြောက်9ရက်နေ့တရားစခန်းပွဲမှာဒီနေ့တရားပထမပိုင်းပေါ့ဗောဓိမကိယတရားတော်တွေကဒီနေ့နာယူကြည်ညိုရမယ့်အလှည့်ကြံလာတဲ့တရားတွေက80ပတ်4ပါးပါရမီကိယတရားမှာအုပ်စု9စုရှိတယ်။ဒီသမန္တရောင်တို့အလုံးမှတ်သားမိကြမယ်နဲ့တူပါရဲ့။သတိပဋ္ဌာန်တရား၄ပါးပြောခဲ့ပါပြီ။သမ္ပဒတရား၄ပါးပြောခဲ့ပါပြီ။ဒီကနေ့80ပါးတရား၄ပါးမနေ့ကမှအိန္ဒြေ၅ပါးတပက္ခပူ၅ပါးပြီးရင်ဘောဇဉ်9ပါးမဲခင်10ပါးလို့ပရိပက္ခယတရားနဲ့ပတ်သက်ပြီးတော့အထိုင်လျောက်ဓမ္မဘဟုတုတ္တပြောစီဖို့ရည်ရွယ်ပြီးတော့ဒါဦးဇင်းတို့ပြောတာပါ။အဲ့တော့ဒီကနေ့ပေးတဲ့ပုံစံတော်တို့ကိုပြောမယ်အလှယ်က80ပတ်4ပါးတဲ့။80ပတ်ဆိုတဲ့စကားကိုပေးတဲ့ပုံစံတော်တို့အလုံးရင်းနှီးကြပြီလား။များသောအားဖြင့်ဘာနဲ့တွဲပြီးတော့ရင်းနှီးထားလဲဆိုတော့တကူဆိုတဲ့စကားနဲ့တွဲပြီးတော့ရင်းနှီးထား။တကူ80ပတ်ကြီးရေနော်လေ့ကြားဖို့ထားတယ်မဟုတ်လား80ပတ်ဆိုတဲ့စကား80ပါဒဆိုတဲ့ပါဠိစကားကိုပမာမှုပြုတာ80ပါဒ80ကအဓိပ္ပာယ်တစ်မျိုးပါဒကအဓိပ္ပာယ်တစ်မျိုး80နဲ့ပါဒကိုပေါင်းထားတာ80ပါဒအဲ့ဒါကို80ပတ်ရေးတော့ပါကိုရေးချတာလေးတက်ပြီးတော့ရေးတာပေါ့80ပတ်အဲ့တော့80ကအတိပ္ပယ်တစ်မျိုးပါဒကအတိပ္ပယ်တစ်မျိုး80ဆိုတာဘာလို့ဆိုရင်80ဆိုတာပြီးစီးခြင်းပြည့်စုံခြင်းလို့အတိပ္ပယ်ရတယ်အိဇဏ80အိဇဏပြီးစီးခြင်းပြည့်စုံခြင်း80ပြည့်ပြီးပြည့်စုံခြင်းနော်ပါဒဆိုတာကအခြေခံသဘောတရားနော်ပါဒဆိုတာကအခြေခံသဘောတရားအဋ္ဌိယပါတော်အဋ္ဌိပါတော်အဋ္ဌိယပြည့်စည်ခြင်းဤပါတော်အခြေခံအဋ္ဌိပါတော်ပြည့်စည်ခြင်းရဲ့အခြေခံအလုပ်တစ်ခုပြီးပြီးခြင်းနဲ့အောင်မြင်ခြင်းနဲ့ပေါင်းရောက်ခြင်းနဲ့ဆိုလို့ရှိရင်ပြီးပြီးရပြီးပြီးကြောင့်အခြေခံတရားတွေရှိရမယ်လို့ဆိုတယ်ပြီးစည်းတရားအကြောင်းမရှိဘဲနဲ့ပြီးပြီးမှမဟုတ်ဘူးအဲ့တော့ဒီနေ့ဦးဇင်းတို့ဘိသမံတော်ကောင်းတို့ကိုအဋ္ဌိဆိုတာကိုရှင်းပြမယ်ပါဒဆိုတာကိုရှင်းပြမယ်နော်80ဆိုတာပြီးစီးခြင်းပါဒဆိုတာအခြေခံအဲ့တော့ပြီးစီးတယ်ဆိုတာဘာတွေပြီးစီးတာလို့လောကမှာလုပ်ငန်းကိစ္စတွေဟာပြီးစီးသွားမှသာနေရင်လိုရင်းအကျိုးကျေးဇူးရှိတယ်ဆိုတာလည်းကြားဖို့ရတယ်နော်ဟိုစာမွေးဖြစ်တယ်ဆိုရင်လည်းအောင်မြင်သွားတယ်ပြီးသွားတယ်ကြောင်းပြီးသွားပြီအလုပ်ကိစ္စပြီးသွားပြီဟုတ်လားအခုသာသနာတော်မြတ်ကြီးမှာပြီးစီးတယ်ဆိုတာဘာကိုပြောတာလို့ဘယ်ရာတွေဟာလူရင်းပြီးစီးမှုလဲဆိုတော့လေဒီစရောဘုရားကြီးကသာသနာတော်မြတ်ကြီးမှာအရေးကြီးတဲ့85ပါးရှိတယ်တဲ့အရေးကြီးတဲ့85ပါးရှိတယ်အဲ့ဒါကဘာလဲဆိုတော့အဘိညာတိတ်တိတဲ့အဘိညာတိတ်တိဆိုတာကအထုတိဟာအထုတိတယ်ဆိုတာကတိယုတိစဉ်နဲ့လွန်ပြီးတော့တိတာပေါ့ဘလို့တိတော့ဆိုတော့ယုဒမဏ္ဍမတွေရဲ့သဘာဝတရားတွေကိုသိတယ်။အဘိဓမ္မာတရားတွေကိုသိတယ်လို့ပဲဆိုကြပါစို့။မိမိခန္ဓာရဲ့သဘာဝတွေကိုအမှန်တိုင်းကြွယ်ကြံစိတ်ဖြာဝေမှန်ပြီးတော့သိတယ်။ဒါအကျဉ်းချင်းပြောတာပါ။နော်။အဘိညာသိတိဆိုတာယုဒဘောနန္ဒဘောတွေကိုပိုင်းခြားဝေမှန်ပြီးတော့သိတာ။ဒီသဘောတရားတွေဟာအနိစ္စပဲဒုက္ခပဲအနတ္တပဲလို့သိတာ။အဲ့ဒါပါတော့အဘိညာသိတိ။နောက်ဦးဇင်းတို့ပရိညာသိတိရှိသေးတယ်။ပရိညာသိတိဆိုတာကသိတဲ့နေရာမှာပိုင်းပိုင်းခြားခြားတိတိကျကျသိတာ။တဲ့တဲ့ပြောရရင်တော့ဒုက္ခသစ္စာကိုသိတာ။နော်ဒုက္ခသစ္စာကိုသိတာ။ပ
Pariñā dabba so na Vedanto dhammasajja Bali ko le ma di Bali bai kle twi mu me thin ma le no Paincha pi do ti da Dukkha tissa ko paincha pi do ti da Dukkha tissa ko paincha ti de so lo chi yin Da dukkha be lo ti yin ti da la di dukkha ye paw ma twet da ma mo mu so de tana lobha ko tu pe sha ma be Adalu tana lobha ko pe sha chin a phin pi ji da ko ja lo Bahana teiti lo chure Tiyadi ka tu kunsa di netu no Bahana teiti ya Dadiya teiti ka Eiti ka Pesha jin aapshin pizhi ra Sulurala kutanda ma shire Sayyye anji jiri ko Pesha jin kaisa pizhi dhwara Riyan shitware lo Jamin nale thaja bopo Hola Bahana teiti ya Nau teiti ka Desi kiriya teiti No, yang mau jujur ke isa biji dola. Kili tadi yang tanya orang dia, dana lomba dia ni, ku pesa lagi dia kama. Tu dana lomba tu jom sih boleh, me abu dah lama dewa, cuma ini doa hebo. Kalau di mana dah nebang sudah tahu, tapi nebang ku yang mau jujur ke isa biji dola ku, desi kiri ya, tadi. No, nausam tadi kalau bawa na tadi. Mega siapa mega desa tu, pemandangnya kisah busy kala. Oh busy jen pernah muda tu, ngamio busy jen ngamio, no? Ini matu lah kan, abinya tadi sudah usah. Kuda kan malu ujianu, jualan ni lah. Ini abinya tadi adua jualan ni lah, no? Kuka nama siapa boleh ni deh? Jodoh bawa nanda bawa deh. Umah tadi timian nanti, awak jualan atau ni lah? Ada timian nai timian nai, ada abinya tadi. Dua dah dah ni tu lo, siapa ni bo? Ada aku kau kan, licin cura atau lo? Tiada dewa aku, timnya tu aku risau ye no. Nampak macam tadi dewa kat dekat ni teh pisang tu aku no. Toka tiada aku, pancam biru tiri, perinya tadi. Kemudian tiada aku, face aja kisah biji tu aku, bahana tadi. Ira tiada aku, yang mau jujur aku yang biji tu aku, tisi kiriya tadi. Mereka sebab aku pancam aja kisah biji tu aku. Bhavana teiti lo Dharana rama loyen eiti ji ngāvā lo Lirī Sraupyā ji ga ardu namē tate Nauta eiti di nyāji shi di re re Arāga Sandhyāri go yāra, Dakuri go yāra Nammenyam kūnyane go yāra Tiyāru tiyāmyate go yāra Dakya dharana rama loyen jāre pīzi mūri po Eri pīzi mūri go yāpo atve Dakara māra ujandu chūsa ātho jāyāra Hola Ada AD ya, ada BB. AD soalnya busy je, pisang je. Baru busy dah le, baru pisang dah le. Lautan lautai de, lautai ho busy tua la. Pisang dan pisang tadi dia ni pisang tua la. Ada baru AD. AD ya baru, AD baru. AD ya busy pisang je, baru aciga. AD baru, AD bad. Adi AD bagaimana lemu sih deh. No, ini baga penyusu itu, lemu dan ia pun, biji je cegahnya bok pada, pada sudah pada juga pemalu cedau dulu ni, di bawah, no, biji je cegah, oh, ya yang mac cegah macam ni, bawa hari di salur mian ni, no, kalau biji je ini cegah cedah, ini cegah mac lemu, ada kalau pada bau terawanu, kau ni masih bida. Sandai Dipa, Wiriye Dipa, Saitai Dipa, Wimantai Dipa, Edipa mana baru? Lemu, no? Tanya pada lemu, biji jenya cegang dia, lemu. Nampak dia sandar, sandar biji jenya cegang, no? Jajine. Di bawah sahul ya jenis sanar di dalamnya, mabahu, dhamma dhabe, dhaba lalu cianahu, luji ya jenis si, alon nere, terjauh dari dosa ini, kuri dosa nane, di dia tu dia mnya gubeh ya jenis ti jenis, di biri jenis gubeh ya jenis ti jenis, hula, kalau jenthane sanda, sanar si luji ya, sanar wado kini nama kama nanti jadi lula jauh deh mula. Sana ciri apa? Sana bintang apa? Orang, macam ni je. Aku kisah sura, mesti naik bulu. Macam apa yang kau dah la? Tapi sana bintang ni, dekat malu ujian tu, lujan lah, jago yang le. Macam ni dah la. Tapi sana macam bintang tu. Kau dekat malu ujian tu kan? Sana ni kan, ciri ciri. Tapi sana ni kan, amu amu,
Aturu biaya, tuhi biaya ni. Sanare ga, agunung kue bi ni ada kajaro. Sanare, ahamishi, no? Kualat cicine, dihalat cicine. Hadi bihari le cicine lagi dihre, hula. Alu cicine ari ga miari ada kajaro. Luin bu cicine ha adua, aga baca doa ni lo, kyo doari. Soja mazu, ho jiwa jiwa, jiwa miari hello doari. Ha ho naga le pao ni le, di naga le pao ni lo. Ho apa jaro jiga dihre lo, matua doa. Nama apa dia miari lo. Kalau kita karma itu jenuh diri kita, kudu bangun jualan. Hamen yang punya jadi bangun, yang mau jual sih supir. Sanaro jual apa? Sanaro taja apa? Daga lek kat di jauh, suyu suje mulu sulai daga sihir apa? Hamba. Ada dekat dia, aku sebab lepa. Sana dekat jinian canda, ya jinio manje. Adi sanaga apa? Meja-ja on, amu-amu tong ari bibiro, melupsi-lupsi on, amu-amu tong ari bibiro. Adi buku jago jame. Kumaya tidak, tapi aku sana ram begini tanda itu, no? Madinya budaya banyak kumaya tidak rumusnya. Tidak juga, no? Kumaya jenis itu kumaya tidak. Oh, alangkah yang no, yang jenis apa? Tuh, alangkah yang ada amu hodala. Mahu bu, alangkah yang ada amu mahu. No, dan bu ajaran solo. Tapi aku, jodoh atau muna mah jahju lu jahre jahre. Ada orang ramal ujian tu. Nampak je biji je ye. Achi ga paale sanda, no sanda. Ata lady shrobya ji ga, di sanda dhkeb jenta niya pshite re. Sanda re ga de chu dhkeb jenta niya re, uba maa re tu bjo dha re. Ho, kadwa miya shrobya ya taana nao bhai maa. Shemiyan ji da baan shi re. Kadwa miya shrobya ya aso oma re ga jau kwe dwa vi. Thame eri aso oma re shikhe re so da wo tu jau re. Kya wala tuwa alon na jene eri diya go. Ara niya anna. Tuya minye yao jari go setu biro. Di diya go aso ma gongo ya om shawa. Paya bhaari hoge de le sora go tu tiche. Dawi me tu sana ga mabjiyo. Ata tuwa. Bahama tuya sithe ma lo jene sora mshiyo. Ara we tuwa ya jene. Ata lao sana ga tu ma piyane le. Piyane le ka jano. Tajamenga tiri ini, tiri kerja tajamenga belu yang sombiro. Tahu sih nunggu ngeri rumah apa pura bahula, belu yang sombiro. Meni, dengan jenet tiaru, nalu jare ngahomi de. Tapi me ngah aku alon salang ni de. Tadi yang tengu ngah saya me soyono, dengan jenet tiaru ngahomi. Ado biniya. Tengah aku sama semua ro, belu lu biro tengah orang dia aku ngaca nalu ya meru. Edo belu apa biro dong solo, meniaga hari amian ane biro. Cuma mewe besar tehu kongcha lain de, awak besar hati mepo. Hari jaga lagi mah home ini. Apa tak lagi de dia, hula. Eh, tengah itu mai mian, hula. Alu biro le kaje ro, hari si meniaga. Tahun ini le mesuhu jo biro. Eri amienga ni terbiro, bilu bisa tego kongcara, jaga lah ema tu dia nama ni. Ada lau pientan ni sanda, no? Ada dia ni terusi dah go ya macin apa? Maya ya ni macin aku, dah ma dah solam yupo, hola? Ada lau sanda, biro soalnya demi maya sanda yupo, demi maya balu daru, miao cinc jauh thala, segala macam, no? Segala macam ni dah, bagu lu segala macam daru. Eh, si mian luar masuk lu, si mian luar lu sih. Ni nampuri, ni aji pilih ni ni. Macam puri, ni aji pilih ni ni. Tu si mian buang angin, jaga dah gula. Tu kongkong macam ini lo. Dah gua tu sih tega. Si mian siapa macam kisah gua. Alam amin cawulan ni ni. Kacau tu, sekarang macam jauh. Adi sekarang macam jauh ni ni le kisah. Tukar kaya ni kisah. Tukar asal ayam sambil ni ada. Adi demi sekarang. Bila bantu orang tu zat orang ini sebab gua. Adi sih kiri kaji. Adi jenjo kurang apa ni? Ajin juga punya, tapi jangan bau. No, adesai ko faham. Adi tembisa ha, alon jadi tak dia kau ni. No, tu ko amu-amu sana. Tapi kita amu khusus lah benih ati. Tapi tu ko zakamu angdu amu-amu ko sana. No, alari ko tenek ko temu, temu le temu bosu rajiwe. Alat tu ajin ini jengeri wale tu duita sana mukul. Alat sana tenek sana ni. Alat tu ko jengi jengeri bisa bawa lembir. Ada tu di dalam terjaga. Ada aku lu laut di bawah dia, aku lu ada dengan nan sobiro. Ada di dalam ni lah.
Ada tu sih dia kalau awam belum sana. Dah bempu mengeu caya dah lau do mesuhu lo tua adu senati de. Oh, mengon sro dia ni biola si de. Chana je mochi, senye je ngongji lo sro dia biola de. Beda tu lo bawa mai temale no. Senye je kuda senye dah lu ibu senati la je nene jila mudam yuro jantan abu. Tu mian senye dah kuda wajar lah biola mabu. อ่าโดดีเลยสุดแล้วเนเน่โดดีนะบ่เนาะฉันน่ะยังบาดเลยเนาะหม้อจีเนี่ยบ่วินนี่เนี่ยมาสุดแล้วกูก็หุบลาไปเทมาสุดแล้วดูอะไรโหนัวจีอ่ะกูแท้ก็พาลีดิโลเว้ยหุบลาดูแล้วกูบ่วินจริงกูหาดิเนี่ยกูโดดูแรงดูแรงอ่ะหุบจีเทนี่จ้าดาจีเว้ยกูหุบลาแล้วยังกูบาดเลยเนาะเสียงเย็นหม้อจีฉันน่ะยังหม้อจีเนี่ยกูเลยไปเต็มมีเมนาเลยกันบาดเลยเป็นบุ้งเงี้ยจ้าดาเนี่ยใช่เนาะโดดีเลยน้ากูตู้ก็มีมิวสันอะไรไป มีชูบีรสนาชีเลยอะไรยิบุรีก็นุ่งเป้าหน้าเลยอากาศเนี่ยบีรอะไรโอ้มีเมียอยู่สุดละมีโอเมนิท่าบอกอากาศเนี่ยบีรอะไรดูมันเล่าเยี่ยมอ๋ออ่านในยุงเนี่ยมะกล้าวตัวก็เล่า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 เมียวตัวก็อ่านในเรื่องดูส่วนในเรื่องดูคุยย้อนอ่ะปุริโยส่วนในเรื่องหามิวบอกเฮ้ยล่ะอะไรมีตัวก็เล่าอะไรก็ตัวเดียวกันเจ็ดดอกมันตัวก็ท่าท่าเรื่องใดเนี่ยล่ะเนาะแล้วก็เรื่องใดท่าเนี่ยที่ใดเนี่ยล่ะอะไรก็ตัวมันช่วยอยู่ มาช่วยนายโบราณมาเอาหูแล้วตู้เย็นสานาฮะถ้ามาด่าสุดาตู้เปล่าเย็นทันเลยสุดาบุสานาเอ็มตีนายโบราณตีนายเนี่ยตีนายเนี่ยไอ้ที่เดมิซาบุเบิดาบอดรอฮันโดลีนันจีวาตีมีเมียสานาฮะเปล่าเย็นทันเลยสุดาบุสานาตีเกี้ยเย็นทันเนาะตู้ดูเจน่าวิจารณ์ตอนนั้นไม่บอกละจานตอนนั้นคุณเด็กมาดูวิจารณ์สานาเด็กละตีเกี้ยไม่เย็นทันยาเด็กละกูดูเจน่าวะ ไม่อยากเลี้ยงบุปผาลูกไม่เกี่ยงทางน้องชั่วร้อนสันนัดเองก็เคยวิบินิยาเดตโกมาชินีเลยเฮ้ยนะแต่เจ้าสันนัดเกี่ยงทางอังจูราบุมรู้บุลาเอ้ยไอ้ที่สันนัดดีเวียนเวียนบีจีจีเนี่ยเฉยกันนับบัตรเดเฮ้ยนะไอ้ที่บัตรเดว่าเดนี่อาจจะพาราเดมิวบ่บีจีจีเนี่ยเฉยกันจังเดียนั่นนับบัตรเดบีจีจีเนี่ยจังเดียเฉยกันก็พาเลยชั่วร้อนวิริยาเลยไม่รู้งาพิโยเกเดตั้มบัตรเดลงลาวิริยาบ่เป เฮ้ยนะเอ๊ะอะไรตั้มบัตรเดินลงลาวิริยาดีเวนเนอร์อะไรบีจีจีเนี่ยเฉยกันบีจีเมื่อสโลชีเองอาจูซามีจูซาโลดาบีจียูมาโลชีเองอาเปรอมันน้ำจมูกชอบีโรอ๋อเทียร์ลงมาอุจิโนเทียร์สุปานโนที่เป็นกระดานเยสวาพยากรลำเมดดีเป็นเช่นไรก็ว่าได้มาพยายามเฉลี่ยเลยลูกยาริบีเลย ลูกจะได้ไปหรอได้เป็นเช่นไรก็ว่าได้เป็นสุดาเนี่ยเราไม่เอาเนาะได้เป็นเช่นไรก็ว่าได้เป็นสุดากวาดีเยอะจีเอ็ดก็คุ้มเจ้าละเนาะแต่กวาดก็ว่าบุว่าตัวอาจารย์จีบะยาสวาบียาก็ยานอดบ่าวขอดังชีเอ็ดกวาดเราจะได้สุดาเยสวาบียาก็ฮอบุมันเลยบุสุดายานอดบ่าวอุบมาดาวเนี่ยไอ้ที่วันยาสวาบียาก็อุบมาบีเมสเวนอปีรุยานี่เลยเลี้ยงอันนั้นอันนี้ติยูจะน่าชีเลยเจ้าดงยีเดดงโม เอ็มดันลุงยันเนี่ยกาบีได้รับเชื้อเอาไว้เนี่ยอันนี้เดียร์จะมาจะเจริญรับบ่ไอ้เจ้าดงยีปามีเราคงว่าไหมเด็กว่าสุดาไม่คงดีบุลุเด็กว่าเราอุจิโนยสิเทมาเป็นลมมั่งมั่งซาลุไม่ยากไหนเราของจามยันเนี่ยสุดาได้เวโหดาละไอ้เราจ่าเด็กว่ามิวลีเด่นชีเนี่ยมาจะเด่นชีสุดาละจิตวิลุไม่ยากไหนบุสุดาเนี่ยถ้าจะคู่บ่ไอ้เราลีกันเนี่ยมาจะเด่นชีสุดาละสามบ่ค่อยเราบุเด่นชีเนี่ยตัวลุชี อะไรตัดเดินชีวบลาวชีโดนสูบีโดนแบบยาทาราเลยบ่ฮู้ตูดันมาดาวูเลยตีเย็นเราตัวตัวเนี้ยอารมณ์เดียร์เนี่ยลีเซ่เทนอะไรตัดเดินชีพเสด็จเลยมาดาวูเลยเอาละเอ็งจะมาชาวลาซายเทนเทไปเลยจีบบ่เอาละอะไรมีลีเด่นชีเนี่ยกว่าบ้างตัดเดินอะไรเราจะไม่กิจสาวไปยาลงอ่ะมันเนี้ยเช่นตัวข้าจะไม่รู้มีสิ่งเทมาทาร์เร่ เนาะงาดีพยายามอภิเษกสุลุชีเนี่ยพอดีเสจ้าเราอภิมิจิเกลีขึ้นทาร์เรสุองดองหาชอบตัวมาเองตุสิเทมาอัลลอฮ์เปลี่ยนทางเนี่ยชัดแต่เนี่ยเยี่ยมมุชีเลยวริยาวีระวีระสุดาเยี่ยมเนี่ยจะบอกเนาะอัลลอฮ์ก็ไม่จ้องกูอัลลอฮ์ก็ไม่จ้องกูลุไลมาเองผู้เด็กอาร์มาดูอุจิโนดีเด็กอ่ะไอ้ที่อัลลอฮ์ก็จ้องนี่เด็กจะบอกชีลูกูยากจะน่าละไม่ยากละ อะไรไม่ได้สโลจีอะไรหรอวันนี้อาจจะขับอันนี้เรียบบุกเรียบบ้านนี้ดูรู้สึกหรอคุยอยู่โตมาโตมอสุดเลยสักการ์เนี่ยลงดูเรื่อยๆ
ခွေပြူတွေကအလွန်ကြောက်တက်တယ်လို့ဆိုတယ်ဆိုကြီးကြီးထားတာပြောရမှာနော်အဲ့ဒါတော့ကတထောင်လောက်တထွာလောက်တမိုင်းလောက်ရှိတဲ့ခြုံလေးကိုပဲအထက်ထဲမှာကြက်တိစီနုံနုံကြားစီနုံနုံဆင်းစီနုံနုံနဲ့အဲ့ဒါရှေ့မတိုးတော့တိုးကြီးမြဲမဲမဟုတ်ဘူးဟုတ်လားအဲ့ဒါတထွာတမိုင်းလောက်ရှိတဲ့ခြုံကိုပဲသူကမဖြစ်နေတော့ကြောက်နေတာအဲ့လိုပဲဒီကတော့မတို့ဦးဇင်းတို့တွေအပေါင်းပေါ်နဲ့ပြင်းစိတ်
ဟုတ်လားအဲ့အနေကိုရှော့ရမယ်ဆိုရင်စိတ်ထဲကကြောက်သွားပြီအဲ့တော့ဒကာမတို့ဘုရားတို့ရဲ့စိတ်ကဘယ်လိုဖြစ်နေတော့ရဲခြင်းတဲ့သဘောမရှိဘူးဝိရိယမရှိဘူးဟိုရလောက်အောင်ထိဝိရိယမပြင်းထန်သေးလို့မရတာဒါကြောင့်ပိဋကဘောင်တို့တို့ဒုတိယပြည်စည်းခြင်းရဲ့အခြေခံကဝိရိယတရားတဲ့ဝိရိယဒီပင်တည်းရဲ့အတ္တိပပပြည်စည်းခြင်းရဲ့အခြေခံ ပြည်ကျင်းရဲ့အခြေခံနဲ့ပြည်စုံမှသာလဲပြည်ကျင်းဆိုတဲ့အကျိုးကျေးဇူးအရမှာနော်သာနာရှိမှအဋ္ဌိဆိုတာရပါသာနာကပါရပြည်ကျင်းကအဋ္ဌိအဋ္ဌိပတ်ဆိုတာသံသာသဘောပေါက်တယ်နော်အေနောက်ဦးဇင်းတို့တတိယအဋ္ဌိပတ်ပြည်ကျင်းရဲ့အခြေခံကဘာလို့ဆိုတော့စိတ်တိတ်တိပတ်စိတ်စိတ်နော်စိတ်အစွဲတန်တာကိုပြောရတဲ့နော် တကယ်တာကိုလိုချင်လာပြီဒါကိုကိုတကယ်ကိုရကျင်လာပြီဆိုရင်သွားလဲဒီစိတ်စားလဲဒီစိတ်နော်ကျန်တဲ့ဥစ္စာဘာမှစိတ်မဝင်လာဘူးဘာဘုမှသူ့စိတ်ထဲမှာမထားဘူးဒါကိုပဲစိတ်ထဲမှာအမြဲတမ်းဆွဆွလန်းလန်းရှိနေတယ်နော်ဟိုစလို့ကြီးကဘလောက်ထိကြီးထားဆိုခကြီးသွားရင်တောင်မှဘာဘုမြင်လိုက်တယ်လို့မမှတ်သားမိဘူးတဲ့စိတ်ထဲမှာအဲ့ဒါကရှိနေတော့သူ့စိတ်ထဲမှာအဲ့ဒါတော့အစွဲတန်နေပေါ့အဲ့
ဟုတ်လားမများတော့မများဘူးတော့လူကျင်နာလေးတစ်ခုဟုတ်လားလူကျင်နာလေးတစ်ခုကိုစိတ်နှစ်ထားတဲ့သဘောပေါ့တကယ်တမ်းကတော့ဟုတ်တယ်ဗျနော်ဒကာမတို့ဦးကျင်တို့အခုပါရဘူးဆိုတဲ့ပုံကိုကြီးတွေဟာတခုကိုသူတို့စွစွနဲ့နဲ့တိအောင်လေးလာရအောင်အကုန်လုံးကိုတော့လူတွေဟာတယောက်တည်းနဲ့ပဲတိနိုင်မှာမလို့ဟုတ်တယ်မဟုတ်လားအဲ့တော့တခုကိုဦးတည်ချက်ထားပြီးတော့လုပ်တဲ့ပုံကိုတွေဟာအဲ့ဒီဦးတည်ချက်ထ
sakan kat di jual apa ni? Hamba. Ada benda bang tu orang tu. Tuan le di sini, sana le di sini. Di sini pe amiran Yesus ni le soya la on. Sini mana buku ni ha? Tulu jenago, jali me. Tni apa ni? Adi ni, pisang le me. No? Raga tadi ya, adi pa, biji jenye cega jam dia. Nabi rau jenago. Seludahnya adi pa ka, wiman tadi pa dia. Wiman tadi pa soala, wiman ta soala, benyau piola ba. No, tahu siapa? Bebun beni cuaca yang mana? No, tahu siapa? Belu lu yang mana sura? Nilam u cuaca cincin tiada. Belu ju yang mana diosau? Tuap jenya bain saya. Cepat ni, no? Belu nyam jenya ne? Seni sara cincin cincin ne? Tuap turu turu ne? Apa cahbi lah tuap lumer terbosi de? No nyam jenya ramaga. Hau lah tuap leh cendiri rumya u no? Ini nyam jenya ramah. Adi nyam jenya diwe ne arabaredo, biji jenye acegan ne. Ada ujenu, biji jenye acegan cende adiba benamaro, lewa, sana ye, wiriya ye, se ye, jenya ye. Adi dia lewa gubeda adiba lewa lo kore. Adi adiba lewa nego, adiba lewa gubnya swabiaga, wamnya ya me lo koda. Sulurawa sanari mthadda nivusen sanari mthadda on lo ya. Wuriyari mthadda nivusen wuriyago mthadda on lo ya. Aluwa saidi mthadda nivusen saigo mthadda on jinyan mthadda nivusen jinyari jinjian on mthadda on joja ya. Adi achiparari kaima lagi shuroma turujang yashime adiga yashima. Ada pertama asakana uma adigo ajinja on lo ya mala adibago ajinsi on lo ya mala. Adiba ko ajinsi yang loya ma sanari, wuriyari, seiti, pinta na ang loya me, pinyari, jiyan la ang loya me. Dhamma turup shen jat na inde, biji jen sa nangu, dhagar maru ujendu, jama. Ho ya la, tajam ya swabhyaga, sanari badam bhaweti, sanari udo adiba ra biji jen ya chegangu, nyala ang wajaya me. Wuriya di badam bhaweti, biji jenya acikam cide wuriya dia diudo adiba ko miala aw buaya me. Elu bersih gule buaya me, jenya gule miala aw buaya me. Lu nyasar dia hodha.
ဟုတ်ရလားဒါကြောင့်ပိဋကပေါင်းတော်တော်တို့ဒီပိဋကပတ်တရား၄ပါးတရားဓမ္မတို့ဦးဇင်းတို့များလာအောင်ကြိုးစားဖို့မလိုဘူးလားလိုတယ်သူများလာတာနဲ့အမျှဟိုတဘာဝရှိတယ်ဆိုရင်ကိုပဲအဲ့ဒီပုဂ္ဂိုလ်ဟာသူ့လူချင်းနာကိုရမယ်လို့ပြောတာနော်တဘာဝဆန္ဒသုံးမဟုတ်ဝိရိယသုံးမဟုတ်စိတ်သုံးမဟုတ်ပညာတစ်ခုခုလွန်ကဲတဲ့ဆိုရင်ကိုပဲအဲ့ဒီပုဂ္ဂိုလ်ဟာလူချင်းနာကိုရမှာ ဟုတ်လားနှစ်ခုသုံးခုဘာလေးခုလုံးပြည့်စုံနေဆိုရင်တော့ဒါမြန်မြန်ကိုရသွားမယ်ဆိုတဲ့အနေထားပေါ့ဟုတ်လားအဲတစ်ခုမှမရှိဘူးဆိုရင်တော့မရနိုင်ဘူးဒါကြောင့်ဦးဇင်းတို့တစ်ခုမှမရှိတဲ့ပုဂ္ဂိုလ်တွေကတော့ဘာနဲ့တူတော့ဆိုလို့ရှိရင်တဲ့ကျမ်းဂန်နေထဲမှာဥပမာပေးထားတာတစ်ခုရှိတယ်ပြီးစီးခြင်းရဲ့အခြေခံဖြစ်တဲ့သာဏဝိရိယစိတ္တပညာဒီတရားလေးမျိုးတစ်ခုမှမရှိဘူးဆိုရင်တော
ဒီကနေ့နာယူကြည်ညိုရမယ်အလှကြနာတာကဘာပြောတော့ဆိုတော့မင်းကြီးကအဲ့ဒီအမြင့်ကနေပြီးတော့တောင်းရန်စားတော့ပြီးတော့နေတဲ့ဒွန်ဆန္ဒမျိုးဆိုတာရှိတယ်တဲ့စုတောင်းတာပေါ့လေအဲ့ဒီဒွန်ဆန္ဒကငါတနေ့မှရှင်ဘုရင်ဖြစ်ရမယ်ဆိုတဲ့စိတ်တုမှမရှိဘူးတဲ့ဘုန်းတော်သူ့ရှင်ဘုရင်ဖြစ်နိုင်တဲ့အကြောင်းတရားတုမှဘာတစ်ခုမှမရှိဘူးသူကမနေ့မင်းလာရင်နေထွက်အောင်အိမ်မယ်စာရေးတော်
เออชิมยิงงานมวยเดชิมยิงบาร์เรกาโรงาตุนี่ชิมยิงพี่อาเมชูเรอตุยขันยูเจตุมาชีเรเดปองสตุมาชิมยิงพี่ไหนเราเดจังเดียร์ดีชีเนเดตัวชิมยิงนับเจเดมีมีเดพี่นี่ดำเมดำมีโอจงนั่นเดจีดูดีเดชิมเออตุกันมีมันรู้ไม่ยังไงบุล่ะ ยังไงเนี่ยดงสันนาราหมิ่งมันโดนเลยไม่ยังไงบุหมิ่งมันเนี่ยสิเลตุมาไม่ชิวดาวตุอิมเทดองตะขามะไม่ฟูมามาห้องเฮ้ยล่ะอดอดีไอดีบาดาไอดีบาดยาเลวาดบ้ามาไม่ชิวช่วยเนาะแต่การมาดูจริงดูดีฮะไม่ยังพูนยังไหนบ้างส่วนเลยไม่อีกเรียสีเรนเนตูเรอดีดีจันทูโกมีอะไรมีออกมามาห้องบุยังเลยยาจิมามาห้องบุถ้าหางานเนี่ยสายเดือดดองสิเทมาดูมีมามาห้อง เอาล่ะถ้าจะเอริเอดีช่วยเรื่องปีจีเจียนปีจงเจียนเนี่ยมีมีเดียร์ดีกูตั้งแต่มาปีจงโบช่วยเชี่ยงบ้านชิบูโลโร่เอดีบัดเดียร์ลีบ้านชิบูโลเร่เฮ้ยนะสันนารีเปลี่ยนทางโบโลเร่วุริยารีเปลี่ยนทางโบโลเร่ไซดีเปลี่ยนทางโบโลเร่เป็นยาเดียร์ลีเปลี่ยนทางโบโลเร่เอลูเปลี่ยนทางอังจูดาร์เรียมาสโลจิกาลีเวลามยาลูทาร์ลีชีเร่ เอริสันนารีโวมียาลาอองลูลูมียาบุรุษบุญยาเรวุริยาเรียมียาลาอองลูลูมียาบุญบุญยาเรเอลูเบสิกิทัดดังลาอองยามจินยาเรจิมาลาอองลูลูยาเรเรเอร่าลาบาลุสุระก้องซงอารอเอริสันนาวุริยาสิกิญยาเรทัดดังจีเรทูทูตุดังเจตนาเรโวนายูมัตนายาเอเรลีลายาเปนะลีลามัตนายาเปนบีรอง เอริไอดีบัดยาดีบาปวามยาจังโวขบยาปีไหนเนี่ยเสียกองตมากองไม่กองสวยกองโวปองเดนเสสันมีเวียไปเอริบุกุริยะสังหูจันไรดานเนี่ยนักบวชลูจิยังของมันไม่ดีได้โวลูจิยังลาเลยสันนารีเนเนนูท่าลาบ่เนาะนักบวชจูซาอัตุยากองมันไม่ดีได้กิจาริโวจูซาอัตุชินสิทธิปาวลาเลยฮัลโหลมาพิมา รู้ว่าอย่างใครกินฮัลโหลมาพิมาสุดเลยดูดิพิมลาในมูลาเอ้ใส่ดีเลยวันซ้ำบีดอมลาในมูลาลาในเนี่ยเฮ้ยล่ะนี่ใช่หรือไม่ใช่เป็นน้องดูสุดละเฮ้ยล่ะใส่ดีวันซ้ำลาในเนี่ยบีเอ็มจีนยาเดียร์เลยจีนเจียมลาในมีมูลาลาในเนี่ยเอ็มจีนยาเนี่ยก็จะบีดอสโรยีกาเราที่อุตส่าห์บีดอตัวเบี้ยวทารุสุดละจีนยาทัดดังบุตรด้วยแล้วก็จีมา ดีไอจีดีกว่าไม่ยากบุษย์ส่วนใหญ่เป็นเราจังไม่พอยากฟังในส่วนเด็กเช็คกูเจียเจียบเนี่ยน้าเลยองจูจันยามีเด็กแต่ที่ตนาดีเดมาชีวิตละเฮ้ยล่ะดีไอจีส่วนเด็กดีจีเจียนตัวของเดียดีจีเจียนส่วนนั้นเป็นอย่างนี้เนาะเป็นเราจูจีดูชิมเลยส่วนเราเลยน้าเลยทายาไม่เด็กสุรุราละแต่อุจินดูเจ้าเก็บดีตาเดียดีจีบ้าเป้เนาะสโลจีก็ดีบริเวณขี้ยาดีบินิจังโอเยเรเนี่ยบ้าตัวตัดบัดดีเมียนยามโอชาบุ ตั้งกายดีที่หัวเป็นความในบุตรที่กับผู้จำเป็นบิดาเจี๊ยนสโลจิกะเนาะแต่ดูงับโยยมดาวหัวเป็นกายบิดาเจี๊ยเลยสุรุราละยินยาสุรเวมันติดที่ปะเนาะมีอาบยาละตั้งกายดีที่ชีนิจเนี่ยอภิย์
Chong mai phoya kaw na ri go mya ji ti aw lo ya me le la ya me mat da ya me takaya ti ti go phe sha jin ja ya shi me a chu ji su go le a mya ji ti aw chu sa ya me a ra ti me le a chang a chu go nai chain pi do sin da sin yin le a dwe kho le phit ma la nai me go la phit la nai ni ဟုတ်လားအဲ့ဒါပေးတဲ့ပေါင်းတော်တော်တို့လူရင်ကိုဦးဇင်းတို့ကြိုးရရင်တော့နော်တရားဓမ္မတွေကိုစပေတွေကိုအများကြီးလေ့လာရမယ်ဖတ်ရှုရမယ်တိတဲ့တတ်တဲ့ပုံကိုယ်တွေတကယ်သူတော်ကောင်းတွေပြောတဲ့စကားတွေကိုအများကြီးနားထောင်ရမယ်နော်ဒါမှသာလျှင်ကိုယ့်ရဲ့အတွင်းတန်တာမှာဟိုမုံမြတ်တာကိုရကျင်တဲ့ဆန္ဒတွေဟာလို့ထလာမယ်ဝရိယတရားတွေဖြစ်လာမယ်စိတ်တွေထက်သန်လာမယ်ပညာတွေကြီးလာမယ်ဟုတ်လားဒါကြောင့်ဦးဇင်းတို့ဝရိယတို့ပွားကြောင့်တရားဆိုပြီးတော့မြတ်စွာဘုရားဟောတာတည်းအများကြီးရှိပါတယ်။ဝရိယကိုတို့ပွားအောင်လုပ်ခြင်းတယ်ဆိုလို့ရှိရင်ဝရိယမရှိခြင်းကြောင့်ဖြစ်ပေါ်မဲ့အပြစ်ကိုမြင်အောင်ကြည့်ရမယ်တဲ့။နော်။ဆိုလိုတာကတံဝေကဒီဝရိယရဲ့အနည်းဆုံးအကြောင်းလို့ပြောတာ။တံဝေကဆိုတာထိတ်လန့်တာ။ကြောက်စရာကောင်းတာကိုကြောက်တတ်တဲ့သဘောအဲ့ဒီကြောက်တက်တဲ့သဘောဒီပင်နဲ့ဒီကြောက်မဲ့ဖွယ်ရာကနေလွတ်မြောက်အောင်ရုံးဖို့အတွက်အကြီးကျယ်ဆုံးတွန်းအားပေးမယ့်အရာပဲအဲ့ဒါကိုအရှင်တို့မင်းမွန်းစလိုကြီးကတော့စံမွေးကြမှာကြောက်တဲ့ကလေးဟာစာကျက်မှာပဲတဲ့ငါစံမွေးကြလို့ရှိရင်တော့လူကြဲထဲမှာအစဉ်တန်းနေနေနေရတော့မှာပဲပြင်းပြင်းထန်ထန်ပြင်ပြင်းပမာလုတ်ကင်စားတော့ရတော့မှာပဲလို့အဲ့ဒါလို့ပညာမတက်ချင်းရဲ့အပြစ်ကိုမြင်မယ်ဆိုရင်ဒီပုဂ္ဂိုလ်ကပညာကိုမကြိုးစားတဲ့အကြောင်းရှိဟုတ်ရလားဒီဒါကအပြစ်ကိုမြင်လို့ရှိရင်ဝရိယဖြစ်နိုင်တယ်ဆိုတဲ့အကြောင်းအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ကဦးစားပေးပြီးတော့ဘာကိုစဉ်းစားရမှာလို့ဆိုရင်ငါအာမထုတ်ပဲနဲ့ပေါ့ပေါ့တန်တန်နေရင်တော့အပေလေးပါးကိုငါအချိန်လေးရောက်နိုင်တယ်ဆိုတဲ့အပေလေးပေါ့ဒါဦးဇင်းတို့ချင်းချောက်ပြီးတော့ဟောနေတာမဟုတ်ဘူးနော်လူတွေကခက်တာကတူတူကိုကိုချင်းချောက်တာကိုမကြောက်ပဲဖြစ်နေတာဟုတ်လားနော်ချင်းချောက်ပြီးတော့ပြောနေတာမဟုတ်ဘူးဟုတ်လားဟိုကြောက်เสียာကိုကြောက်ရပေါင်းမှမသိတာဟိုစာထဲမှာပြောထားတယ်မျက်စိနှစ်ဖက်အစုံပြည့်နေတဲ့လူနာကိုမွေမွေမွေဟောက်တကောင်ရောက်လာတယ်သူကမကြောက်ဘူးတဲ့ခက်တီတီပဲမော့ပြီးတော့နေတာတတိကောင်တို့မကြောက်တာတော့မဟုတ်ဘူးတဲ့မမြင်လို့တဲ့ဟုတ်လားအဲ့လိုပဲဒကာမတို့အရှင်တို့မကြောက်ဘူးဆိုတာကဘာလို့မကြောက်တာလဲမမြင်လို့မတွေးမိလို့ကိုအတွေးတွေနဲ့ကိုကိုဟာနဲ့ကိုရှုပ်နေတာဒီဘက်ကတကယ်အရေးကြီးတာကိုတတိမထားမိဘူးဟုတ်လားဒါကြောင့်ငါသည်အပေဒုက္ခနဲ့အမြဲတမ်းဆက်ဆက်နေတယ်ဆိုတဲ့အချက်ပေါ့အချိန်မရွေးလည်းပဲတည်ဆုံးသွားနိုင်တဲ့အတွေ့အကြုံအချိန်မရွေးပဲရောက်သွားနိုင်တဲ့အနေအထားမှလည်းရှိနေသေးတယ်ဦးဇင်းတို့ဟောတာလားရှိတယ်ပေးတဲ့ပေါင်းတော်တော်နာဘူးမလားတော့မသိဘူးအချိန်နေမှန်ကိုမမေ့ပါနဲ့ဆိုပြီးတရားတော်ကိုဟောတာလားရှိတယ်ဟုတ်လားအဲ့ဒီတည်းမှာဒကာဓမ္မတို့ဦးဇင်းတို့ဘဝရင်အချိန်နေအရရက်ကိုဦးဇင်းညံမိတဲ့လောက်တုံးတက်ထားတာရှိတယ်ဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာအလွန်ဆိုးတဲ့အချိန်နေတွေရှိတယ်အဲ့ဒါကဘာလဲဆိုတော့ဆောလောကပြောခဲ့တဲ့တက္ကာယဒိဋ္ဌိကိုမဖယ်ရသေးတဲ့အချက်တက္ကာယဒိဋ္ဌိကိုမဖယ်ရသေးတဲ့အတွက်ကြောင့်အပေလေးပါးနဲ့ဇေယျမပြတ်သေးဘူးဆိုတဲ့အချက်ဒီအဲ့ဒီအချက်အခြေအနေဆိုးကိုရောက်သွားနိုင်တဲ့အချိန်မရွေးသေးနိုင်တဲ့ဆိုတဲ့အချက်အဲ့ဒီသေခြင်းတရားဒီဟူသောတရားဆိုးကိုကောင်းကောင်းရင်မဆိုင်နိုင်သေးဘူးဆိုတဲ့အချက်အဲ့ဒီချက်ကပိုကြောက်စရာကောင်းသေရတာထက်သေရတာကိုရင်မဆိုင်နိုင်တာကပိုကြောက်စရာကောင်းတယ်အဲ့ဒါလက်ခံလာမသိဘူး။တရားတာကိုရင်ဆိုင်ရဲတယ်ဆိုရင်တရားတာကြောက်စရာရှိအောင်မလား။မရှိပါဘူး။ခုတရားတာကိုဘယ်လိုကြောက်လဲ။ရင်မဆိုင်ရဲလို့ကြောက်တာပေါ့။အဲ့တော့တရားတာကကြောက်စရာလား။ရင်ဆိုင်နိုင်တဲ့အစွမ်းတတ္တိမရှိသေးတာကကြောက်စရာလား။မရှိသေးတာကကြောက်စရာ။ဘယ်နဲ့ဒီချင်းတရားဖယ်လို့မရဘူး။နော်အဲ့တော့ဘုကဘာပဲလုပ်ဖို့လိုတော့ဆိုတော့ဒါကတော့တရားမို့တွေ့ရမှာငါအစဉ်ပြေဆုံးဖြစ်အောင်ဘယ်လိုရင်ဆိုင်မလဲဆိုတာကိုပဲကြိုတင်ပြီးတော့ပြင်ဆင်ရမယ်အနေအထားမှာရှိတယ်။အဲ့တော့ဒကာမတို့ဦးဇင်းတို့တွေကမပြင်ရသေးဘူးအဲ့တော့ဘာနဲ့တူနေတော့ဆိုတော့စာမွေးဖြေရမှာတော့တေကြတယ်စာမပိုင်သေးတာကလည်းတေကြတယ်ဆိုတဲ့အနေအထားမှာရှိနေတာဟုတ်လားအဲ့ဒီလိုအခြေအနေကြီးဒကာမတို့ဦးဇင်းတို့ဘဝမှာရှိနေတယ်ဒါကဆိုးွားတဲ့အခြေအနေပေါ့ဦးဇင်းတို့ဒကာမတို့ဘဝမှာဆိုးွားတဲ့အခြေအနေကြီးရှိတာတော့မဟုတ်အင်မတန်ကောင်းတဲ့အခြေအနေလည်းရှိတယ်အဲ့ဒါကဘာလို့ဆိုတော့အဲ့လိုဆိုးတဲ့အခြေအနေတွေကလွတ်မြောက်အောင်ရုန်းကန်နိုင်ခွင့်ရှိနေခြင်းဒီအလွန်ကောင်းတဲ့အခြေအနေပဲသဘောပေါက်လားဦးဇင်းပြောတာဆိုးတာမှန်တယ်သို့တော့အဲ့ဒီဆိုးတာကလွတ်အောင်လည်းလုပ်လို့ရတယ်အဲ့ဒါလည်းမမှန်ဘူးလားမှန်တယ်ဟုတ်လားဒါကြောင့်ဆိုးတာကိုလည်းသိရမယ်ကောင်းတာကိုလည်းသိရမယ်အခုဝရိယထက်သန်နေတယ်ဆိုရင်ကိုယ့်ဘဝရဲ့အင်မတန်ဆိုးွားတဲ့အခြေအနေကိုအမှန်တိုင်စဉ်းစားတတ်ဖို့တွေးတောတတ်ဖို့မလိုဘူးလားလိုတယ်
ตาเจ้าเองจูดาเมย์สุราอุจจาระเนาะนับไปเราอุจจาระวุริยาเยอจูจิรูโกมีนุชิเอเลเวอุริยาเลขัดตันเด็ดเด็ดเราลุชิเอจามาญาเย็นชนะมาอ๋ออะไรตัวเองจูดาเจนเดสิพิมลาหูละพิลาเลยทับิเมอจูจิรูโกมีนบีโรจูดาดาเทจอมเมพอยาบีโกมีนบีโรจูดาดาลาปูบีโรวุริยาโกทัดตันสิลิเมอุจจาระสาเรมาอุมาบีธาลาลิตคุชิเล โอ้เจ้าลูกจูดานาเย่จูจีลูกมีลูกจูดานาเย่ปีวิปเปวุริยาก็ปูบีโรทัดดันในนั่นเลยสุดเอเชียปอโอ้ตั้มเมนต์ดังว่าจ้าดังว่าไล่ดีเด้อะไรสิ่งก็ตั้มเมนต์ก็อัตลูบีโรจีอันเด้อปอนักว่าจ้าก็เลยอัตเทนไล่ดีปอนักน้องลูกจีโรจีนี่นั่นแหละเว้ทวิเมอะไรจีนี่เด้อกองนักกองเย่ลงนาบุริยามาเบอกองเย่ลงนาบุริยาก็กูจีมิโร แต่เมียลงนาบุรีอะไรจีมาพระพุทธเจ้าตัวว่าโชว์อะไรเตยมาผู้กองว่าโชว์อะไรมันสายอะไรเวชีเป็นเฮ้ยนะแต่ยังเป็นตาบังตัวเราเนาะอิมเดอร์สูเรกูยังเฉยนี่เลยว่ะมาแต่งตีวุ้มรู้ละเลยเนาะวิจิโนมีสวาบียาละบ้ามันเหี้ยวปีรับโยธาดาเลมชิวผงกวยธาดาเลมชิวชิวชิดันจอมมาดาเลยที่รู้ว่าเฉยนี่มังโกเชนสายไหนมา เขาล่ะเนี่ยเจ้ากับเรื่องนั้นคุณนี่เสียนี่เรื่องสุดยอดมาสุดเสียงว่ามาติลูสิยามาสุลูอาหม่าบ้านเชื่อบ่าวจะตัดต่อมาบ้างอะไรเจ้าเสียก่อนนะบ่เขาเดินมาละบาริพี่นี่เรื่องสุดนักพี่นี่เรื่องสุดรับเจ้าว่ามาเว้ดามาดานิ่งตัวฮาร์ดิพี่นี่สุกันลุ่มยาอ๋อกูจะไหนมาบ่เขาเดินมาละดามยาสวาบียาเองสูงมาเลยนะชูราดีดีเบียวทาระมโหกูเอรีชูราดีเลยก็เบลูลุ่มอ๋อลุ่มยาเมสุเรอพี่กูว่าจะขันพี่มาทาวุล่ะ ปีนี้นั่นเลยอมรีลาเวเน่ปูดามาดาตัดอสุมีเนวาราวาสุบิโรจิตินารีเลยชีดีเลยเฮ้ยมาไก่ท้าบังโตอะตัวเบิดตาบังตัวเราเนื้อวุริยาดีอุดอบีจีจีเอชีกันไอติบันเนบีจงอ่ะนั่งเวกาเดียชีอ่ะดูยามีวุริยาเยจูจีดูดีกูเลยมียามีอะตัวเราไม่รู้จะการมาดูยินดูจูซังบิโรสันนารีมียาละอ่ะ เนาะวิญญาณวิญญาณอ่ะสิ่งวิญญาณอ่ะปีนี้วิญญาณอ่ะว่ามีอะไรไอ้ที่บ้านเนี่ยตะเกียบที่จะมีช่วยเนาะแล้วก็ที่มาไม่ใช่ไหนนะบ้ามันไม่ใช่บุรุษของพี่อ่ะเหรอเนาะยศว่าพี่ก็ยังไม่หมดดอกยิ่งคุณลงดอกช่วยพี่อ่ะลงไหนไม่รู้เกี่ยวเลยที่ละพอเราตัวเราลงไหนก็ไอ้ที่บ้านเนี่ยที่จะมีช่วยเนาะแล้วก็ที่มาไม่ใช่ไหนนะบ้ามันไม่ใช่บุรุษของพี่อ่ะเหรอเนาะยศว่าพี่ก็ยังไม่หมดดอกยิ่งคุณลงดอกช่วยพี่อ่
ช่วยยังกษัตริย์ยังเนาะถ้าหากเนี่ยคือไม่เลี้ยงไปหรอกแต่เราไปเบี้ยวเบี้ยวนี่นี่ทางอ่ะบ่ซุ่มยังนี่ทางเว้ยอะไรวุ่นวายอย่างเช่นมาบอกกันนะไม่เลี้ยงนี่เลยยังไงกูที่นั่นเสียก็ข้องอีสูบีหรอกอะไรวิบากอะไรเจ็ดตะกูเช่นมันเนี่ยเงียบีหรอกเลิกเด็ดเด็ดตัวนั้นเลิกตัวละอะไรเจ็ดตะจีก็ อ้าวเงี้ยเนี่ยลูกกระลาบบ่ไอ้ตัวยานี่อากงลุงเสียงดีนะยาเลยสุดท้ายก็เดี๋ยวบ้ามาพิจารณาบ้ามาไม่ใช่หรอกไอ้ที่จะเอาจะมาดีอะไรเช่นมาบอกกันกูเรามีจีก้าเช่นมาเนี่ยตัวดีไม่ได้จีเจเลยน้องกูลาลูกหลานไม่ดีกว่ากูเชียงยูปีเราเศร้าทารับเจ็ดเดือนจีลูกตัวอะไรมันยังสอบเฮียยานอะไรกูเชิดารู้มากกว่าหน้าบ้าจังตะโกจีอะไรไอ้ที่บัดดีบ้าบีจีอ๋อบ้ามีอันทารู้ไอ้ที่บัดดีบ้ากูบ้ามีอันทารู้ ถ้าจำไม่ได้เช่นมาบอกกันตะโกจีอะไรมาอุจิโนยศวาเบียงาตุยอสวนีกูพบยาบีโรดีลูอสวนตัดดีดีฮะบ้าจังยาตเลสวยดีสันนารีวุริยารีสิกดีปิญญารีกูอสวนสงจังอ๋อน้อยดีบัดยารีกูบ้ามีอันทารุเร่โอเบิดาดูเลจาวุมาว่าอุจิโนมาบริณีวานาตุเทมาลียศวาเบียงาเชียนานาโกเมงชีลาเชตานานางาเบียงาลูชิเมสุลูชีเฮ อายุกับบัลลูอัตตะโกตีอองทารุยาเลยอายุกับบัลลูอะไรเจ็ดเนเน่ปูบีโรนี่เจเนสุยเลยนิรุยาเลยลูกพระพิโรเลยสุดอ่ะเอ็ดีบัลลีว่าวงอาบียาฮะอดีบัยบอมยาทาวิดาลูกเชียนนันนาบุคคลอ่ะเอ็ดีจิมาเชียนนันนาบัมยาสวาบียาอายุกับบัลลูตีโรบัวลูกต้องมันในเนี่ยนิธามะมิชิอูน้อยมันนักงานเอาเสียทาร์สอบไปตัวจาวเรนบ่ละ เอ้ยจาวเลยเอริสกาจะมาเลยเวลาเอริปะวัดเทมาเอริสกาเลยวันเลยเทิดอะไรสุลูรากา
ဒါကတော့မလို့ဦးဇင်းတို့လောကကြီးမှာတကူကြီးတယ်ဒါလောကီလူတွေပြောနေတာနော်တကူကြီးတယ်စိတ်ထဲမှာဖြစ်စီနေတာကိုဖြစ်သွားတယ်တယောက်တည်းကအများကြီးဖြစ်တယ်အာငမကြီးကြီးတဲ့ကိုဝင်သွားလို့ရတယ်ကောင်းငင်ကိုပြန်လို့ရတယ်ဂျီဘုံမှာလမ်းလျှောက်လို့ရတယ်အဆန့်ရှိတဲ့ဖြစ်ပေါ့နော်အိမတန်ထူးခြားတဲ့အထူးအပြားများသောတကူတွေဟာဘာကြောင့်ရတာလဲဆိုရင်ဒီအခြေခံအကြောင်းတရားတွေကိုခိုင်မာအောင်ပွားများထားလို့
ya de pie tan ဒီကိစ္စတွေကိုကလုံးဖို့နေနေတာကလုံးရကောင်းမှန်ကိုမရတော့အဖြစ်ကမသိကြတာအဲ့ဒါလို့လုံးရကောင်းမှန်တော့မသိတော့တဲ့လူတွေကတချို့ကမယုံဘူးလို့ပြောနေတော့မခက်ဘူးလားခက်တယ်ခက်တော့လည်းပဲခက်တဲ့အတိုင်းထားရရှိတာပေါ့ဟုတ်လားဒါကြောင့်ဘေးသာပေါင်းတို့တော်တော်တို့ 80ဘတ်၄ပါးကိုသာပွားများမယ်ဆိုလို့ရှိရင်မဖြစ်နိုင်တာဘာမှမရှိဘူးလို့အချက်မျက်မှတ်လို့များဘူးလားရတယ်ဟုတ်ရဲ့လားဒါကြောင့်ဘေးသာပေါင်းတို့တော်တော်တို့ ပြီးကြီးချင်းရဲ့အခြေခံတရားဖြစ်တဲ့80ဘတ်တရား၄ပါးကိုပွားများကြဖို့မတင်တော်ဘူးလားတင်တော်တယ်ဘာတွေကိုရဖို့လို့ဆိုတော့80ဆိုတဲ့ပြီးကြီးချင်းတွေကိုရဖို့သောသောပါ80ဘယ်နှပါပြောလိုက်တော့၅ပါးเนาะအခြေခံကြတဲ့တန်ဖိုးအရှိဆုံး80ပေါ့เนาะအပညာ80ဆိုတဲ့ယုံနံတို့ရဲ့သဘောတဘာဝတွေကိုသိတယ်เนาะပရိညာ80ဆိုတဲ့သစ္စာ၄ပါးတဲ့ကဒုက္ခသစ္စာတွေကိုပိုင်ခြားသိတယ်ဘာဝနာ80ဆိုတဲ့သမု
ိတိဆိုတဲ့မက္ကင်ရှင်ပါမကသစ္စာကိုပွားများခြင်းပြီးတယ်နော်အဲ့ဒါဆိုရင်ဒါအရိယာဖြစ်တယ်လို့ဆိုတာပဲမို့လားဟေးအဲ့ဒီအခြေအနေမွန်မြတ်တဲ့အဲ့ဒီအဋ္ဌိကိုရအောင်အဋ္ဌိရခြင်းရဲ့အကြောင်းဖြစ်တဲ့အဋ္ဌိပတ်လေးပါးကိုပွားများရမယ်စကားတွေထက်နေပြီနော်အဲ့တော့ဦးဇင်းတို့ဏိဂုံးချုပ်အနေနဲ့အဋ္ဌိပတ်နဲ့ပတ်သက်ပြီးတော့ဏိဂုံးချုပ်အနေနဲ့လေဒီစတော်ဘုရားကြီးပြောထားတဲ့ဥပမာလေးကိုပြောခြင်းနဲ့စတော်ကြီးကဘာပြောတော့ဆိုတော့ဥပမာလေးနဲ့သူကပြောတာဆိုကြပါစို့တဲ့အင်မတန်ချမ်းသာကြွယ်ဝတဲ့တတိကြီးတူရှိတယ်သူ့မှာသား6ယောက်ရှိတယ်တဲ့အဲ့ဒါတတိကြီးကလုံချမ်းသာကြွယ်ဝတော့ဒီသား6ယောက်ရဲ့နောင်ရည်ကိုစိတ်မအေးလို့အင်မတန်ကြီးကျယ်တဲ့မကြီးမတွက်နိုင်တော့အောင်များပြားတဲ့အဖို့နဲ့ကထိုက်တန်တဲ့ရတနာပစ္စည်းတွေကိုမြေကြီးထဲမှာ6စု6ပုံပုံပြီးတော့မြှုပ်ထားတယ်တဲ့အဲ့ဒီရတနာပစ္စည်းတွေကိုသားတွေကိုယ်တိုင်တူးဖော်မှရစီဆိုပြီးတော့အစီအမံနဲ့သူကမြှုပ်ထားတယ်အပေါ်ရမှာတော့သူကငွေအနှဲငယ်မျှနဲ့စီတဲ့ဥစ္စာအနှဲငယ်မျှပဲထားတယ်ငွေ6000လောက်နဲ့ကျန်တဲ့စီတဲ့လေးနည်းနည်းလောက်ပဲထားတယ်အဲ့ဒါဖေကြီးကသေးသွားပြီဆိုတော့ဂိုင်းမင်းတို့ငါကတော့ဘောရဘသွားရတော့မင်းအဲ့ဒီတော့ခေါရင်ငွေ6000ကိုတယောက်1000ယူကြစီးတဲ့ဥစ္စာနည်းနည်းကိုတယောက်နည်းနည်းစီခွဲပြီးတော့လောကမှာနေထိုင်ဖြစ်ရုံမျှပေါ့ဒါပေမဲ့မင်းတို့အစွမ်းရှိတယ်ဆိုရင်မင်းတို့အတွက်ရည်ရွယ်ပြီးတော့ငါတောင်ကြီးစိတ်အေးရအောင်ဆိုတော့မြှုပ်ထားတယ်ယတနာပစ္စည်းတွေကတော့အဖို့နဲ့ကအတိုင်းတိထိုက်တန်တာတွေရှိနေတယ်အဲ့ဒါကိုမင်းတို့တူးယူရကြဆိုပြီးတော့နေလမ်းမှာတခါတည်းပေးထားခဲ့တာနေလမ်းတော့မပေးခဲ့ဘူးပေးထားခဲ့တယ်ပြီးပြီးတော့ဖေကြီးကဆုံးသွားတယ်အဲ့တော့သား6ယောက်ထဲမှာနံပါတ်1သားကလောဘအလွန်ကြီးတယ်တဲ့လောဘအလွန်ကြီးတော့အဖေးပြည့်စုံငါမရလို့ဖြစ်ကိုမဖြစ်ဘူးအဲ့တော့ကျင်တဲ့ကိစ္စအရင်မကြည့်ဘူးဒီယတနာမရလို့ဖြစ်ကိုမဖြစ်ဘူးဆိုပြီးတော့ဤလန်းအမျိုးမျိုးရှာတယ်သူကအလွန်လောဘကြီးတာကိုအဲ့ဒါနဲ့ကြမ်းဆောင်ပြီးတော့လုပ်တာရရောချမ်းသာတော့နောက်သားတစ်ယောက်ကတော့သူကဝရိယအလွန်ကြီးတယ်တဲ့တော့ကြိုးစားရဖို့ဆိုရင် तू လုံးဝမကြောက်ဘူးဘာဝဲတွေ့တွေ့ तू လုံးပါပဲအဲ့ဒီနီးနဲ့ဝရိယကိုဥတင်ပြီးတော့ဟုတ်လားကြိုးစားလိုက်တာ तू ကလည်းရနေတဲ့နောက်တတိယသားကတော့စိတ်အစွဲအလွန်တန်နေတဲ့ပေါ်နေဒီစိတ်စားလဲဒီစိတ် तू ကဘာမှစိတ်ဝင်စားဘူးအဖြစ်ပစ္စည်းမှအဖြစ်ပစ္စည်းပဲဟုတ်လားအဲ့ဒါနဲ့ तू ကလည်းပဲအဖြစ်ပစ္စည်းကိုရတယ်နော်နောက်စတုဒ္ဓသားကတော့ तू ကအတွေ့အချက်အင်မတန်ကောင်းနေဉာဏ်ကြီးတယ်ပေါ့ပြင်ပပမကြီးသိမဟုတ်ဘူးသူကဒါမဲ့စဉ်းစားဆင်ခြင်ပြီးတော့ဒါပဲနည်းနဲ့လုပ်မယ်ခေါင်းအေးအေးထားပြီးတော့ကျုပ်တယ်သူလည်းရတာပဲနောက်သားလေးယောက်ရတယ်နော်ပြစ္စမသားကတော့အဲ့ဒါတွေကြိုးစားဖို့သိစိတ်မှန်တာဘူးတပေါင်းတော့ဆိုရင်လည်းဖြစ်ပါပြီလောကကြီးပဲဟုတ်လားသူကတော့အေးအေးသေးသေးပဲဟုတ်လားအဲရတဲ့လောက်ကလေးနဲ့ကျင့်နဲ့ပြီးတော့ဒီလိုပဲသူကတော့နေသွားတာပြီးရော6ယောက်မြောက်သားကတော့တော်တော်မိုက်တယ်နော်ပစ္စည်းတွေကိုတူးဖို့နေနေတာကအဲ့ဒီတပေါင်းနဲ့နည်းနည်းလေးဟာလေးကိုပဲသူကသုံးဖြုံတောက်စားမူးယူပြီးတော့ဖြည့်ဆည်းပြတာမကြခင်ပဲဖြည့်ဆည်းပြီးတော့သူကတော့အသေးဆိုးနဲ့သေးရတယ်လို့ဆိုရင်တဲ့ဒါစတော်ကြီးပေးတဲ့ဥပမာပေါ့နော်အဲ့ဒီမှာတထေးကြီးဆိုတာမပြောအောင်ဆိုမြတ်စွာဘုရားကိုပြောတာအဲ့ဒါမြတ်စွာဘုရားကဗောဓိပက္ခိယယရဏာတွေ
no? Meliva puliva niva mudajerana ni netawa, no? Elagora nyumna biro ta. Nila ni gublu ya onjua mesuragu, pitangere. Elata chao ya ne dure tatawari dema. Pertama usuwaro, sanda alum jenere. Sanda jentando turulebe, yaswa biaye. A gonsum umwilu suyame, menya punya niva muja on turu shunide. Doka kate ni on lunide. Peroma. โอ้ลบิโลပြောရရင်ပစ္စည်းဥစ္စာတည်မှုတော့အကြောင်းအကြောင်းတဖန်ပူစရာမလိုဘူးတဖန်ရှာပူစရာမလိုဘူးလုံးဝပြည့်စုံသွားပြီပေါ့เนาะတန်လျာကြီးစိတ်အေးရပြီဆိုတာကိုဦးဇင်းတို့ကြီးပဲပြီးတော့ပြောတာပါဟုတ်လားတော့တပတိမေညာကိုရပြီဆိုတာအေးရပြီမဟုတ်လားအေးရပြီတော့ဆန္ဒကိုဥတည်ပြီးတော့ကြိုးစားလိုက်တာနောက်တစ်ယောက်ကတော့နောက်တစ်မျိုးကတော့ဝရိယကိုဥတည်ပြီးတော့ကြိုးစားတာဝရိယကိုထိတ်တန့်တင်ပြီးတော့
ပြညာကိုရှည်တန်းတင်ပြီးတော့ကြိုးစားလာအဲ့ဒါ၄မျိုးထဲမှာကိုယ်ဖေးအမျိုးထဲပါမတဲ့ဆိုတာအစင်းကငါးခုမြောက်ကတော့သူကတရားဆန္ဒအလွန်သိမ့်လုပ်တယ်တဲ့နော်ဘဝရဲ့အတိတ်နဲ့ဓမ္မရဲ့အတိတ်နဲ့ကိုမတည်ဘူးတဲ့ဆိုတော့ဤသုံးထားတဲ့အဲ့ဒီအတုံးလုံးလေးကိုဦးစင်းကအလွန်သဘောကျတယ်ဘဝအတိတ်နဲ့ဓမ္မအတိတ်နဲ့ကိုမတည်ဘူးတဲ့နော်ဒီကတော့မဟုတ်ဦးရှင်တို့ကိုဘဝရ
เนาะนมโยตัตตะสิทธิ์ชีโหยีไปแล้วเปล่าอะจินโหล่ะน้องกว่าตามาบ่ฮู้สุดาหน้าเลยอ่ะเมอะดาบวชเยอติเนี่ยกูตีอ่ะเมพี่รอบาเลยโดธรรมเยอติเนี่ยเดธรรมยาปวนามาตีอ่ะเลยเกยจ้ะเนาะดีเตียเยอติเนี่ยกูอะดอบวชเยอติเนี่ยธรรมเยอติเนี่ยกูติเนี่ยหน้าเลยจะไม่ใช่เว้ยเนี่ยอ๋ออบอยังซ้ากองอยู่เนาะตีกองอยู่ล่ะหุล่ะดีเราดีเว้ยนี่ตัว เนาะดีลาลิปี้จงเนี่ยตบบาบีทานาลิปี้จงเนี่ยตบบาบีโคบกภาวนาเบกกูตูไม่ตั้วหน่ายกูบริเวกิยะเตยาเบกกูตูไม่แห่หน่ายกูแม่ญญ์ปุญญ์ญาอ๋องตูลุกผู้สิทธิ์มวนซาวเนาะเอตุรดิอัจจิกิงเงลิปี้ลงลงสู่ตบบาบีโชปิรอดีโลเวณีตั้วละเวหุล่ะถ้าจังตูก็รอยตนาปิสิรีเนี่ยบ่ผิดตั้วโลเลยตั้วเลยสิทธิ์ฉะเล็ดฉะยะเลยสู่เลยอณีทาမျိုးกูย่าไม่ตั้วหูบ่เนาะ 6ခုမြောက်အင်မတန်မိုင်မဲတဲ့တန်းဆိုးနဲ့တူတဲ့ပုံကိုတွေကတော့ဘာကိုပြောတာလဲဆိုတော့ဒုစရိုက်တရားတွေနဲ့ပြောမှုပြီးတော့လူဆိုရင်လည်းလူဒုတ်တိလာယဟန်ဆိုရင်လည်းယဟန်ဒုတ်တိလာပေါ့နော်တိလာပစ္စည်းတွေတဲ့ပုံကိုတွေအကြောင်းမို့ဖွေရကောင်းတဲ့ပုံကိုတွေပေါ့နော်အဲ့လိုအင်မတန်ဆိုးတဲ့ပုံကိုတွေကတော့ဒါ 6ခုမြောက်အမျိုးအစားပေါ့နော်ရရှိနေတဲ့အခြေအနေကိုပဲသူဟာဆိုးသွားတော့အောင်ဖြည့်ဆည်းပြပါ အဲ့တော့တူကတော့တေချာကောင်းဒုတိယဘဝမှာအပေလေးပါးကိုရောက်တက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပြောတာပါဟုတ်လားဒါကြောင့်ပေးသက်ကောင်းတူတော်ကတော့ကိုယ်တည်တတိကြီးရဲ့တားချရောက်ထဲမှာဘယ်လိုသားမျိုးဖြစ်မလဲဆိုတာကိုစဉ်းစားဖို့မလိုဘူးလားလိုတယ်အဲ့တော့ဆန္ဒပြင်းထန်ရင်လည်းပြင်းထန်ဝိရိယပြင်းထန်ရင်လည်းပြင်းထန်စိတ်ပြင်းထန်ရင်လည်းပြင်းထန်ပညာကြီးရင်လည်းကြီးတစ်ခုခုတော့ဒကာမတို့အရင်တို့အခြ
ကျိုးစားရမယ်အနေထားမှာရှိတယ်စာတွေပေတွေကိုလေ့လာရမယ်တရားတွေနားရမယ်သူတော်ကောင်းကိုပေါင်းသိရမယ်ပြီးတော့ကိုကိုယ်တိုင်လည်းထက်တလောက်အားထုတ်ရမယ်အားထုတ်ခြင်းဒီမင်းတွေဆန္ဒတွေကိုထက်တန်ကြီးအကြောင်းဝိရိယတွေထက်တန်ကြီးအကြောင်းစိတ်တွေထက်တန်ကြီးအကြောင်းပညာတွေထက်တန်ကြီးအကြောင်းဖြစ်နိုင်တယ် တချို့ကတရားရဲ့အရာကိုနည်းနည်းလေးမှမမီးဆန်းဘူးသေးလို့ဒါကိုစိတ်ဝင်စားတာလောက်ကြည့်လို့နည်းနည်းလေးစိတ်ဝင်စားနေရတွေ့လာပြီဆိုတာနဲ့အဲ့ဒီလူကနောက်ပြန်မလှည့်တဲ့လူတွေအများကြီးရှိတယ်เนาะနည်းနည်းလောက်သူချစ်ချမိတယ်ဟာဒါတော်တော်စိတ်ဝင်စားတဲ့အကောင်နဲ့ကိစ္စဆိုတာသူနားလည်သွားတယ်ကျန်တာတွေတက်ဒါဟာအကုန်လုံးတက်ဒါဟာတန်ဖိုးရှိတယ်ဆိုတာကိုသူနည်းနည်းရိပ်စားမိသွားတယ်အဲ့ဒီမှာသ
ဒါကြောင့်တရားတွေနာဖို့စာပေတွေလေ့လာဖို့လိုတယ်လို့တကယ်တမ်းလည်းလက်တွေ့စလိုက်ဖို့မလိုဘူးလားလိုတယ်ဒါကြောင့်ပိဿပေါင်းတော်ကတော့တော့ဒါအာထုံနေကြတဲ့ပုံကိုယ်တွေလို့အရင်ထင်ပါလေနော်ဒါကြောင့်ပို့ပြီးတော့ကိုယ့်ရဲ့ဒီသန္တာတွေဝိရိယတွေပြင်းထန်လာအောင်တရားရဲ့အရာတော်ကိုပို့ပြီးတော့တိအောင်ခံစားဝင်ရအောင်လည်းစူးစမ်းဖို့မလိုဘူးလားလိုပါလေဟုတ်လားဒါကြောင့်ပိဿပေါင်းတော်ကဒီကနေ့အဋ္ဌိပတ္တရား၄ပါးနော်အဋ္ဌိဆိုတာကပြည်စီခြင်းအ
ဒီပါဒဆိုတာကြီးကြီးချင်းရဲ့အခြေခံเนาะကြီးကြီးချင်းကိုငါမျိုးဥစားပေးပြီးတော့ပြောလိုက်တယ်ကြီးကြီးချင်းရဲ့အခြေခံကိုကြတော့၄မျိုးသန္တာဝိရိယစိတ်ဓာတ်ပညာဒါကြောင့်ပေးတဲ့ဘောင်းတို့ကတော့ဒီအဋ္ဌိပတ္တရား၄ပါးကိုတဏ္ဍာမှာများအောင်ပွားနိုင်ရတယ်သူတော်ကောင်းတွေဖြစ်ပြီးတော့နောက်ဆုံးအဋ္ဌိတရားနဲ့ပြည့်စုံရတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့
အရှင်ဖေယျာဘုရားသခင်တော်တို့သည်ရှင်နေယခုဒါနသီလဘာဝနာကောင်းမှုအဆုစုတို့ကိုပြုလုပ်ကြပါကုန်၏အရှင်ဖေယျာဒီကောင်းမှုဒီကုသိုလ်တို့၏အစွမ်းတတိကြောင့်မောင်ညံဖူညာအနိဗ္ဗာန်ကိုဝိညာဉ်ထုတ်ချညမောက်ပြုပါလို၏အရှင်ဖေယျာဤကောင်းမှုဤကုသိုလ်တို့၏ဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘုရားမိဘသူရသားချင်းတို့အားအစာထား၍သုံးဆက်တဖို့ရှင်ဒီကုန်သောအတ္တဝအနန္တတို့အားသတ္တုထမြတ်သေဝိမှပါ၏ဒီညာရကြ၍ကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောသုတောအမြတ်အမြတ်အမြတ်ရှုတော်ဘုရားသာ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 သုတောThank you.